ลูเลยอีกว่าเปียเปียอ่ะแต่นี่ไปบ่แต่นี่ไปบ่เอาอย่าแต่บ่นะว่าดิลูเปียดูเป็ดซาอ๋อจิมามีอ่ะเหรอว่ามีอ่ะเบชิงก็ลําเลยเหรอไม่รู้หรอกว่าสมุซาอคูสะบันเสียไปทุสะบันเสียไล่สมุซาเป้ตุเมียไล่สมุซาทุสะบันเสียเป้ตุเมียผิดเด้ฮัลโหลไล่สมุซาทุสะบันเสียเป้ตุเมียลาเมเปียซะมาซันเสียนี่ได้บ่ยอกซิ Hello, happy Sunday, ba. Happy, happy, happy. Ma, pa de ma de, ni la ga e lo. E pa de ma. Ma e lo. Pa de ma. Ma e lo. Pa de ma. Ma e lo. Ma pa de ma. Di de ma nga shi la. Ma shi bu, ba du shi da le. Yesu shi yin. Coco Power Ranger. Mai de yo, mai de, mai de. แกเราลู้อ่ะอีอ่ะยีเสียอยู่อ่ะฮ่าๆๆๆกูเก๊ะๆเลยตลอดๆไม่ใหญ่มาลงเลยด้ามาใหญ่รู้มั้ยล่ะกูห่าครับฮะด้ามาใหญ่เจ๊ๆมาเลยเราอะไรไม่รู้มันพี่เสียบ่รู้เนาะดีเมโลอ่ะส่วนเนาะเปล่าตะเนี่ยเนี่ยสอดจี้สอดเจ๋นเนี่ยสอดยุจี้တော့สอดยามาไม่ได้มูอะจังดีเมโลเพิงไว้โลไหลกว่าเราตลอดๆเมี้ยๆหาตอกจานนี่อยากอลนเปล่าบาเลย very happy ไอ้บะซะกะนะซะกะดิถั่วดิไอ้จ๊ะย้ายเนี่ยเนาะย้ายเนี่ยเนาะสอดต้อซาดิเนาะสอดต้อซาเฮี้ยวนี่มึงว่าบ่เข้าดอกกูกว่ามึงว่าบ่เข้าดอกกูกว่าเฮี้ยวนี่ต้อพี่เนาะเฮี้ยวนี่เฮี้ยวนี่ต้อพี่ลงมาเปียวนี่เฮี้ยวนี่เฮี้ยวนี่เมย์ผีตั้วเปียวทำไมว่าออกซาคะ congratulations嘛，好厉害宝贝！阿龙没来吧？干嘛？你让我表，谢娜呢？啊，谢不进。妈妈，我露露没压着，不挂。妈妈，我露露没压着，不。罗贵子撇开没有？没压，没压的不。嘿。哦，爸。 哎呀，哎，搞得我妈呀！米呀，那瓜，他卡他卡，变离路呗，老么拉来弄？谁米啦？小他妈搞你，哎呀，小他妈搞你！明了吧？啥人个哦？年轻人哦？俺罗马大的，没养他，不咋把他没骂他眼光，把他杀杀杀杀，老倒霉哇，离呗。 你还去多吗？那皮皮路，那个杨梅酸奶，那个杨梅酸奶，不要我们的表弟，李白杨梅酸奶喏，皮皮的酸，也请不来，李白落来着，李白落来着，不来你，再爱你呢，抢机会，抢机会，哦哦，不，违反你的。 李记你的啦，没路，某，哎，那么，可啦，那么，哎，你嘞，哎，喏，说咩哦，那么可啦，没路表啦，没路，看啦，说那那么李记你的啦，没路，都啦，搞那么啊，想当不是的，啊，酷，哦，人家记过，啊，八嘎位啊，给我，拿积木，拿积木。 对嘛，对嘛，对嘛，对家的。啥话嘛，彪呢？还要？哎呀，俺们俺们叫那刘光，你们啥呢？光，俺我姐啊！你来叫做咩呀？
dan, meme lo. ไปแล้ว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 ไปแล้
ဘောပေါ့နော်ပြီးရင်ကျွန်တော်ပြီးဘယ်လိုလုပ်မလဲဒါမျိုးလက်ပေါ်တင်လိုက်တင်လိုက်ဒီမျိုးဒရိုးလေးလောက်လိုက်အဲ့ဒါဘောမှလည်းဖြစ်ပါတယ်ဗျာကျေးဇူးတင်ပါတယ်မင်းကအာမချောင်းနဲ့ခွဲ့မှာတွေ့ပြီကဲရောဘာဖနာကလေးမင်းလူသားစားပြီမင်းလူသားစားဟဲ့ပေးခြင်းဆိုလီယုံနဲ့ဘာပြောနေကမနဲ့ခါလာပေါ်လာဒီကိုငါဒီမှာယူလာတယ်တဲ့အောင်ငါနဲ့လိုက်ကဘလူလိုက်မလဲဘလူလိုက်မလဲလိုက်ချင်တဲ့လူလက်ထောင်သွားမယ်စိတ်ကူးရင်အိမ်မတ်ပါတူတူသွားကြစို့လားသွားမှာပေါ့မနဲ့တို့ကြီးအင်းချမ်းသွားရပါသေးဟုတ်တယ်အညာထားနေဒီလိုမျိုးသွားရပါသေးလို့သူတောင်းပါတယ်ခြေကကြီးကြီးဖုံးလွှဲတယ်လူတွေအိုင်လို့အဲ့ဒီချော့ကြတယ်ဟုတ်တယ်ဒါအိုင်လို့အဲ့ဒီချော့ကြတော့ကျောကလည်းအိုင်လို့တိတ်ကြီးလို့သွားတယ်မယုံမယုံအဲ့လိုပြောရင်ကျွန်တော်မယုံဘန်ဘူးကျွေးလိုက်မယ်ဘန်ဘူးဘန်ဘူးဟုတ်ပြီလားမစားတော့ပါဘူးဗျာကြီးရကြီးဗျာဒီပဲမပြေးရအောင်မေလိုဟဲ့ငါတရေတရရပြီမေမေစပါငါလိုမလားမေလိုမျိုးဟဲ့မပြေးရအောင်ငါလိုမလားအဖေရောအဖေဖလာလုံးမသားလေးဟာဖလာရအောင်အဲ့ဒါမင်းစပါလုံးမစောင့်သေးမပါအေးကျွန်တော်တော့သားမဟုတ်ဘူးတတချောက်ချောက် You speak English right? What are you talking? Papa. Hey English Papa. Hey okay great မုံမင်းတိုက်တဲ့နေရာချိန်လိုက်ချိန်မွေးလာခဲ့မယ်ချိန်တဲ့နေရာချိန်အောင်ချိန်မွေးပဲ I love you all you love I love you you love I love you all You love I all. Lee. စိတ်ကိုတည်တည်ငြိမ်ငြိမ်လေးထားသားမှာကွာ။ဒါလောကရန်တရားရဲ့ပုံမှန်ပြက်ွက်တည်ပါ။တည်နေနေလိုက်တာရင့်ကျက်နေလိုက်တာတရားတွေပေါက်ပြီးတရားရှင်ကြီး။အမလေးမင်းခန္ဓာကြီးမင်းငါခန္ဓာကြီးမရှိသေးဘူးတကယ်ကြီးရဲ့။ငါရှင်နေမှာပူနေပြီ။ဘယ်နိုင်ဦးမာတာလက်စင်းလာလဲတော့။ဟမ်နိုးမာတာအေးအားလုံးပဲကျွန်တော်တို့အမကြီးမဲပက်ကြီးအေးမေးပြောကြအိုးအော်ကြအဲဒတူတူပြီးပါလို့ဒီအနာအိုးပါပဲအေးဘာပြီးပါလူအားလုံးကျွန်တော်လိုက်နေပေးမယ်ဟုတ်ပြီလားမှန်တဲ့လူကျွန်တော်အုပ်ကျွန်အမတာမဟုတ်ဘူးမှန်တဲ့လူအမေမဲလူပဲပပိုင်းပေါက်စီတွေစမူစာတွေမစားကြပြီအယံငတ်လေတန်တာလေခင်ဗျားတော့ပေါက်စီတွေစမူတွေအစားချင်းရအောင်လားဟင်ကျွန်တော်ကတော့ဆွဲကျင်နေဆွဲကျင်နေဆွဲကျင်နေဘာရမင်းလားဟာကောစိတ်ညစ်အောင်လာလို့ကအေးစေးထိုင်နေလို့ဆိုတော့မေးခွန်းနေအများကြီးတာဟာဂျာနေသမားကြီးကြာနေတာတော့ကာဂျောင်းပိတ်နေပြီလူကမဖြေတတ်တော့ဘူးဟုတ်ကဲ့ဖင်းထဲထည့်ရတာလားဆိုတော့ဒီကောင်လေးကဖင်းထဲထည့်လို့မရဘူးဒါက6ရောက်မှစီးရင်တော့တော်တော်လေးလာတယ်ခင်ဗျာဒီကောင်ကဖင်းထဲထည့်မယ်ဆိုဘလို့မှမဖြစ်နိုင်ဘူးလေနော်အဲ့စီးမယ်ဆိုရင်တော့လာကြည့်လို့ရတယ်ကျွန်တော် online နဲ့လည်းမှာလို့ရတယ် The One Sneaker Facebook page ရှိပါတယ်เนาะကျေးဇူးတင်ပါတယ် Hello ဒါဆိုရင်တော့ကျွန်တော်ဖုန်းဆိုင်ရှိမှသာပြီးတော့ customer တွေကိုဖြောပြပေးနေဖြစ်ပါတယ် company America ဖြစ်ပါတယ်ညာအားပေးကြပါအောင်လို့ဒါပြီးရင်တော့သူကနိုင်ငံခြားကိုပြန်มาပါအစင်းကိုဖင်ချညက်ပြီးတော့ပြန်มาဖြစ်ပါတယ်တကယ်ကြီးတော့ရင်မင်းတို့ soft dollar တွေမရှင်းလို့ရောက်ဘူးကွာအကိုတို့ရေကျွန်တော်တို့တကယ်ဒိုင်းမွန်လေးထည့်ပြပါဗျာကျွန်တော်မှာအိမ်ရလက်ကြည့်ရုံစုပ်ပြတ်တတ်နေရပါပဲဒီကင်းကတော့ကျွန်တော်မဖြစ်နိုင်ဘူးကွာကျွန်တော် ID နောက်ပြီးချပေးပါမယ်ဗျာအောင်မလေးတောက်ခလုတ်ခုကြည့်တဲ့လူနဲ့ငါနဲ့အဒုန်နန်တန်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 တန်ဆရာနေခိုင်းအတိတ်ပဲကိုပြောပြပါလားတဲ့
ลูกแม่อยู่แชร์ได้หาเนาะลูกแม่เนี่ยตัวจริงเปล่าสวยฉันบ้าผิวกูก็ตั้วเปล่าสวยฉันตัวเนี่ยเผ็ดใหญ่มาตัวอยู่แชร์ได้หาเนาะเออตั้วเปล่ามาเปล่าเนาะโอเคงาซาวมงนี่จ้ะล่ะงาปากเอามามงนี่งาเผาซาวมงนี่จ้ะเนี่ยงาปาลุดิโดดาบิโดปาลุดิโดเนี่ยเอาซาวมงนี่จ้ะโอเคจบไม่รู้ไร Good morning, Alle. How's it going? I'm going to be here. I'm going to be here. I'm going to be here. Hey, go. I'm going to be here.